အားလုံးပဲမင်္ဂလာပါအိမ်ပြလန်းချန်နယ်ကနေပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာတော့2022ခုနှစ်နိုဝင်ဘာလမှာထုတ်ဝေခဲ့တဲ့ကိုဝေစာဆောင်အတွက်တဲ့အမှတ်9မှာပါဝင်တဲ့စောင်းပါတပုတ်ကိုမျှဝေပေးသွားမှာဖြစ်ပါတယ်ရှင်စောင်းပါရဲ့ခေါင်းစဉ်ကတော့ဂလန်အရေးနဲ့တော်လန်ရေးကြတဲ့သိမြင်မှုစာရေးသူကတော့ကိုစော်ဝင်88မကတာဖြစ်ပါတယ်ဇလံပြဿနာနဲ့ပတ်သက်တဲ့အငင်းပွားမှုဟာသတိတခြားကျေလောင်လာတာတွေ့ရတယ်။လူတစ်ယောက်ကိုတရားမစီရင်ဘဲတပ်ဖြတ်ခြင်း extra judicial killing မလုပ်ရဘူးလို့ဆိုကြတယ်။လက်နက်မဲ့အရက်သားကိုတတ်တာဟာလူခွင့်ရေးကိုချိုးဖောက်တာပဲလို့လည်းဆိုတယ်။စစ်စည်းကံချိုးဖောက်တာပဲလို့လည်းဆိုကြတယ်။ကျွန်တော်တို့နိုင်ငံရဲ့တရားစီရင်ရေးဟာမတရားစီရင်ရေးပဲဆိုတာလူတိုင်းတိလက်တိခံလဲခံစားကြရတယ်ဒီမိုကရေစီတစ်ပိုင်းအစိုးရဆိုရက်ဒေါင်ဆန်းစုကြည်လက်ထက်မှာတော့မတရားစီရင်ရေးကိုမပြနိုင်ခဲ့ဘူးအခုစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာတော့တရားဥပဒေဆိုတာရှိကိုမရှိတော့ဘူးလူတယောက်ကိုဝရမ်းမပါဘဲဖမ်းလို့ရအောင်လဲဥပဒေကိုသူတို့ပြင်ချင်တိုင်းပြင်ပစ်လိုက်တယ်နိုင်ငံတော်အကြီးအကဲပြည့်စုံမှုပုံမှန်ကိုစစ်တပ်ကအသုံးချလို့ရအောင်တမတော်အချင်းညိုပြက်စင်မှုဆိုပြီးပုံမှန်အစ်စ်တို့ပြစ်လိုက်တယ်။ဒါအပြင်ငင်းငင်းချမ်းချမ်းဆန္ဒပြနေတဲ့ပြည်သူတွေကိုခေါင်းချိန်ပြီးပြစ်တယ်။ဘမလဲဥဒီ။အဲ့ဒါတွေကိုကျွန်တော်တို့အမှုဖွင့်လို့ရသလား။ဆန္ဒပြတဲ့သူတွေကိုနောက်ကျောကလိုက်ပြီးစစ်တပ်ကတနက်နဲ့ပြစ်တယ်။ပြန်ဆောက်သွားတဲ့ဆန္ဒပြပြည်သူတွေကိုနောက်ကျောကလိုက်ပြစ်တယ်ဆိုတာလူတက်မှုပဲမဟုတ်လား။ဒါတွေကိုဗီဒီယိုထောက်ထားနေရှိတယ်။ဘယ်မလဲဥဒီ။ဒါတွေဘလို့ရေးယူလို့ရတယ်လဲအိမ်ပေါ်မှာထိုင်နေတဲ့6နှစ်သမီးလေးကိုစစ်သားကအိမ်ပေါ်တက်ပြီးပြစ်တတ်တယ်ဘယ်မလဲဥပဒေ4ရက်တိုက်5ရက်တိုက်ပေါ်ကိုတနက်နဲ့ဝှေ့ရန်ပြစ်ခတ်တယ်ဘယ်မလဲဥပဒေဒီတော့ဒီလိုတိုင်းပြည်မှာတရားမစီရင်ဘဲတပ်ဖြတ်ခွင့်မရှိဘူးလို့ပြောနေတာဟာသလုံနေတာနဲ့မတူဘူးလားဘယ်တရားဥပဒေနဲ့စီရင်ရမှာလဲဘယ်တရားရုံးနဲ့စီရင်ရမှာလဲလူခွင့်ရေးပရောဟိတ်ရောင်ရောင်တွေကဆိုကြတယ်စစ်တပ်ကလူစိုးလူမိုက်တွေပဲပြောမရလို့လှထားရတာသူတို့မိုက်တိုင်းလိုက်မမိုက်နဲ့တဲ့အမားကိုအမားနဲ့တုံ့ပြန်လို့အမှန်မရောက်ဘူးတဲ့တရားပြတာတော့ကောင်းရဲ့လက်တွေ့မှာလူသက်စစ်တပ်နဲ့နှစ်ဖူးတွေ့ဒူးတွေ့ရင်ဆိုင်နေရတဲ့သူတွေကတော့လိုက်နာဖို့မဖြစ်နိုင်တဲ့တရားပေပဲတရားဟောနေတဲ့သူတွေဟာလဲတိုက်ပွဲပြင်ပကပညာကြော်ကြီးတွေကြီးပဲတိုက်ပွဲပြင်ပကမှုသာဒီလိုတရားတို့တရားမြတ်ကိုဟောနိုင်တာပါသူတို့အမေကိုတလန်ကလက်ညှိုးထိုးပြီးစစ်တပ်စီသတင်းဖို့တိုင်ကြားနေမယ်ဆိုရင်သူတို့ဒီလိုမြတ်တာတရားတော်ဟောနိုင်ကြပါဦးမလားဆိုတာသိချင်မိရဲ့တရားရုံးကမစီရင်တဲ့မတက်ရဘူးလို့ခမားတို့ပြောနေတယ်ဟုတ်ကဲ့အမေရိကန်စစ်သားတွေကအာဖဂန်အီရတ်မှာရန်သူကိုတတ်တော့တရားစစ်ဆေးစီရင်ပြီးမှတက်လာသိပါရစေ။စတိတ်ဆိုတာကနိုင်ငံတော်ကတာဝန်ပေးခိုင်းစီလို့တက်ရတာလို့တချို့ကဖြေကြတယ်။ဟုတ်ကဲ့ကျွန်တော်တို့တော်လိုင်းရေးပြောင်ကြားများဟာတော်လိုင်းရေးကတာဝန်ပေးလို့တော်လိုင်းရေးကိုကာဝယ်ဖို့တိုင်းပြည်ကိုကာဝယ်ဖို့ပြည်သူလူထုကိုကာဝယ်ဖို့လုပ်နေရတာပါပဲ။ခမားတို့ဖတ်တဲ့ကျမ်းစာမှာကပီတလစ်စတေဟာအကြီးမြတ်ဆုံးအာဏာပိုင်ဖြစ်တယ်။ကျွန်တော်တို့ဖတ်တဲ့ကျမ်းစာမှာတော်လန်ကြီးဟာအကြီးမြတ်ဆုံးအာဏာပိုင်ဖြစ်တယ်ဆိုတာကိုခင်ဗျားတို့သိဖို့လိုတယ်။လက်တွေ့ရင်ဆိုင်နေရတဲ့သူတွေအတွက်စစ်တပ်ကလုံချင်တယ်လို့လုံးပါစေ။ကိုယ့်ဘက်ကတော့တရားလက်ကင်ထားပြီးငြိမ်းခံရမယ်လို့ခင်ဗျားတို့ပြောနေတာဟာတရားရဲ့လား။တရားချင်းမတရားချင်းကိုအတားထား။အဲ့ဒါလို့နီးကိုကျင့်သုံးရင်တော်လိုင်းဆက်လက်ရှင်တန်နိုင်ဖို့ချက်နိုင်ရဲ့လားတလန်ဆိုတာလက်နဲ့မကင်ထားတဲ့ရန်သူတရင်တက်တာဖြစ်တယ်တက်တာဆိုတဲ့စကားလုံးကျွန်တော်ဘာကြောင့်သုံးတယ်လဲဆိုတော့စနစ်တကျစီယုံဖွဲ့စည်းထားလို့ပဲတလန်ဆိုသူတွေဟာစစ်တပ်ကြံ့ဖို့မဘာသာမြူစောထီတို့နဲ့ဆက်ဆက်အလုပ်လုပ်နေကြသူတွေဖြစ်တယ်သူတို့ကိုထုတ်ပေးထားတဲ့ညွှန်ကြားချက်တွေရှိတယ်ဘလို့သတင်းပေးရမယ်ဘယ်ကိုသတင်းပေးရမယ်ဆိုတာတွေရှိတယ်။အဲ့ဒီတလန်တွေဟာရဲကိုယ်တော်သတင်းမပို့ရဘူးမတိုင်ကြားရဘူးလို့ညွှန်ကြားခံထားရတယ်။ပ
ပြူစောတိဗဟုကတဆင်စက်တက်ကိုတိုက်ရိုက်သတင်းပို့ရမယ်လို့ညွှန်ကြားအမိန့်ပေးထားတယ်။သတင်းပေးတွေကိုတိုက်ရိုက်ဆက်သွယ်သတင်းပေးဖို့မြို့တိုင်းမှာစစ်တပ်ကပုံမှုတယောက်နဲ့ချိတ်ဆက်ပေးထားတယ်။ပြူစောတိကြေညာချက်တွေအထောင်ထားနဲ့ရှိတယ်။အတန်ဖိုင်လည်းရှိတယ်။တလန်တွေကသတင်းပေးလိုက်ပြီးဆိုတာနဲ့စစ်တပ်ကချက်ချင်းရောက်လာပြီးဖမ်းတယ်ပြစ်တယ်တတ်တယ်။တလန်တွေပြူစောတိတွေကရန်သူစီရင်ထုတ်ပြန်လိုက်ပြီးနောက်တစ်နေ့မှာစစ်တပ်ကအဲ့ဒီဆိုင်ရွက်ကိုကင်ပြီးလိုက်ဖမ်းတဲ့အဖြစ်အပျက်မျိုးဟာမြို့တော်တော်များများမှာဖြစ်ခဲ့တယ်။အဲ့ဒီတလန်တွေကလက်နက်ကင်တလန်ကြီးပျောက်ကြားတွေရဲ့နေရာကိုသတင်းပေးပြီးစစ်တပ်ကလာပြီးပြစ်ခတ်နှိမ်နှင်းနဲ့ဒီလိုနဲ့တေးခဲ့ရတဲ့တလန်ကြီးပျောက်ကြားတွေမနှဲပါဘူး။သခိုင်းတိုင်းတွေကကြေးရွာတွေကိုစစ်တပ်ကလိုက်မှွေတော့တလန်ကစစ်တပ်နဲ့အတူလိုက်လာပြီးဘဲအိမ်ကိုမီးရှို့ပါလို့လက်ညှိုးထိုးပြောပြတာတွေရှိတယ်ဆိုတာရော။အဲ့ဒီပညာကျော်ကြီးများသိကြပါစား။ဒီတော့အဲ့ဒီတလန်တွေကိုတာမလက်နက်နဲ့ရက်သားလို့ကျွန်တော်တို့တတ်မှတ်ပြီးသဘောထားကြည့်ဖို့ဖြစ်နိုင်သေးရဲ့လားအဲ့ဒီတလန်တွေကလက်နက်ကင်ဆောင်မထားတဲ့ရန်သူရဲ့သတင်းတက်ဖွဲ့တက်သားလို့ပြောတာဟာတိကျမှန်ကန်တဲ့အသုံးလုံးမဲမဟုတ်လားအဲ့ဒီတလန်တွေဟာဖမ်းဆီးထားတဲ့ရန်သူဘက်ကလက်နက်ကင်စစ်သားထက်တောင်းအန္တရာယ်ကြီးရဲ့ဒါကြောင့်ကျွန်တော်တို့ရဲ့စီရေးပေါ်လစီမှာတုံ့ပန်းကုန်မတတ်ဘူးကောင်းမွန်စွာကျွေးမွေးပြုစုလမ်းစီပေးပြီးပြန်လွတ်ပေးရမယ်ဆိုတဲ့ပေါ်လစီကိုကျင့်သုံးတယ်အဲ့ဒါလိုကျင့်သုံးဖို့အားလုံးကိုညွှန်ကြားထားတယ်။ဒါပေမဲ့တလန်ကိုတော့လှစ်ပေးလို့မရဘူး။တလန်ဟာတလန်ရဲ့ကိုအပြားကြီးဖြစ်စေနိုင်တဲ့စွာရှိနေလို့ပဲ။တလန်ဟာတလန်ရဲ့ပျောက်ကြားတွေကိုတက်ဖြတ်နိုင်တဲ့စံပကားရှိနေလို့ပဲ။ဘယ်တလန်ရဲ့အဖွဲ့အစည်းမှတလန်ကိုချမ်းသာပေးရုံထုံးစံမရှိဘူး။ဒုက္ခရေးရှိတဲ့ကြီးများ၊ပညာရအကြော်မော်ကြီးများကိုမေးပါစေ။တလန်ကိုဒီလိုနီးနဲ့ကျွန်တော်တို့မဖြေရှင်းဖို့ဆိုရင်ပိုပြီးလူသားဆန်နဲ့တခြားဖြေရှင်းနည်းတို့များခင်ဗျားတို့လမ်းညုံပြသနိုင်ပါသလားအကြံပေးနိုင်ကြပါသလားသိပါရစေအခုတော့ဒလန်ကိုမထိနဲ့လို့ခင်ဗျားတို့တစ်ဖက်သက်ပြောနေကြတာတွေဟာစစ်တပ်အတွက်နိဗ္ဗာန်ပုံကြီးကိုဖန်ပြီးပေးနေရပဲစစ်တပ်ရဲ့သတင်းတပ်ဖွဲ့ကိုခင်ဗျားတို့အကအွယ်ပေးနေရပဲစစ်ရေးမှာသတင်းတပ်ဖွဲ့ရဲ့အခန်းကဏ္ဍသတင်းရဲ့အခန်းကဏ္ဍဟာဘလောက်အရေးပါတယ်ဆိုတော့ခမရတို့လူခွေရေးသမားကြီးတွေလည်းကြားဖို့ကြမှာပဲဒီတော့ဒလန်ကိုမထိနဲ့ဆိုတာဟာဒလန်တွေလွတ်လပ်စွာသတင်းပေးပါစေလို့ပြောနေတာပဲဒလန်တွေကသတင်းပေးလို့ဆန္ဒပြလူငယ်တွေကိုဖမ်းချင်ဖမ်းပါစေဒလန်တွေကသတင်းပေးလို့လူငယ်ပျောက်ကြားတွေကိုစစ်တပ်ကတတ်ချင်တတ်ပါစေဒလန်တွေကသတင်းပေးလို့ပျောက်ကြားစစ်သားတွေစစ်တပ်ကတင်းချင်လဲတင်းပါစေဒလန်ကသတင်းပေးလို့ရွာတကအိမ်တွေကိုရွေးချယ်မီးရှို့တာမျိုးလုပ်ချင်လဲလုပ်ပါစေ။ဒါပေမဲ့ဒလန်ရဲ့လက်ထဲမှာတနက်ပါမလားလို့ဘာမှမလုပ်ကြနဲ့လို့ခမားတို့ပြောနေကြတာပဲ။ခမားတို့စကားဟာလက်တွေ့မှာဘလောက်တစ်ဖက်သက်ဆန်နေတယ်လဲဆိုတာတွေးတောကြည့်ပါပြီ။မင်းတို့လုံးနေတာတွေဟာဘယ်စာအုပ်နဲ့မကပ်ညီဘူး။ဘယ်စာကျောင်းနဲ့မကပ်ညီဘူးလို့တော့လာဝေဖန်မနေကြပါနဲ့။ဒလန်ရဲ့သမားတွေဟာစာအုပ်ကြီးတွေကိုမကြောက်ဘူး။ခမားတို့လိုစာအုပ်ပုံပုံမှာကော်ဖီလေးမြုံပြီးမမိန်ကြီးဆရာလုံနေကြတာလည်းမဟုတ်ဘူးအသက်နဲ့ရင်းပြီးတိုင်းပြည်အတွက်တော်လန်ရေးလုံနေတာဒလန်အောင်ခင်ဗျားတို့ကာကွယ်ခြင်းနဲ့ဆိုရင်ဒလန်ကစစ်တပ်စီတရင်ပုတ်ပေးနေရတွေကိုမလုပ်ဘူးခင်ဗျားတို့ဟန်တားနိုင်ရဲ့လားအဲ့ဒီလိုဟန်တားနိုင်မှဒလန်ကိုကာကွယ်ကြဒလန်ကိုခင်ဗျားတို့ကာကွယ်ခြင်းနဲ့ဆိုရင်စစ်တပ်ကတရားလက်လို့တပ်ဖြတ်နေရတွေကိုခင်ဗျားတို့ဟန်တားနိုင်ရဲ့လားအဲ့ဒီလိုဟန်တားနိုင်မှဒလန်ကိုကာကွယ်ကြရေးလုပ်ငန်းဟာလူသက်လုပ်ငန်းမဟုတ်ဘူးကိုအသက်ကိုကာကွယ်ဖို့မလွဲတာလို့တတ်ကြရတာကိုတိုင်းမျိုးကိုကာကွယ်ဖို့ကိုမျိုးဆက်သစ်တွေရဲ့အနာဂတ်တွေကိုကာကွယ်ဖို့မလွဲတာလို့တတ်ကြရတာဒလန်ရှင်းတယ်ဆိုတာတကယ်တော့လက်စားချီခြင်းအပြစ်ဒဏ်ခတ်ခြင်းတရားစီရင်ခြင်းရည်ရွယ်ချက်နဲ့လှုပ်ဆောင်တာမဟုတ်ဘူးတော်လန်ရေးကိုကာကွယ်ဖို့ရည်ရွယ်ချက်တော်လန်ရေးသမားတွေကိုကာကွယ်ဖို့ရည်ရွယ်ချက်နဲ့လှုပ်ဆောင်တာဖြစ်တယ်တလန်ရှင်းလေးဟာစည်ရေးဆောင်ရွက်ချက်ရဲ့တစ်စိတ်တစ်ပိုင်းဖြစ်တယ်။တလန်ရေးသမားတွေအနေနဲ့အဲ့ဒီရည်ရွယ်ချက်ကိုရှင်းရှင်းလင်းလင်းသဘောပေါက်ဖို့လိုတယ်။အဲ့ဒါမှသာဘလို့လူဟာတလန်ဆိုတာကိုတိတိကျကျသတ်မှတ်နိုင်မယ်။ရကျေးအုပ်ကြီးတွေဟာအလုံးလေးပါတလန်တွေပဲ။ဘာကြောင့်လဲဆိုတော့စစ်ကောင်စီဟာတလန်အလုံးလုပ်ဖို့အတွက်အုပ်ကြီးတွေနေရာမှာသူတို့လက်ပါစီတွေနဲ့တိတိကျကျရွေးချယ်အစားထိုးပြီးတလန်အလုပ်ကိုမဖြစ်မနေထမ်းဆောင်ဖို့တာဝန်ပေးနေလိုပဲ။အုပ်ကြီးတွေကိုယာရူးဆွန့်လွတ်ခွင့်ပေးလိုက်ကြပါ။မဆွန့်လွတ်ဘူးဆိုရင်တော့အဲ့ဒါဟာသူတို့ရဲ့ရွေးချယ်မှုလို့သဘောထားမှာပဲ။
Now, Syria မလုပ်တဲ့ဝန်ထမ်းဟာတလန်မဟုတ်ဘူး။ Syria မလုပ်တဲ့ဝန်ထမ်းဟာစစ်တပ်ကိုတရင်မပေးသမျှပြူစောထိနဲ့မချိတ်ဆက်သမျှကာလပတ်လုံးတလန်လို့တတ်မှတ်လို့မရဘူး။ Syria မလုပ်တဲ့ဝန်ထမ်းကို Syria လောက်လာဖို့ကျွန်တော်တို့စီယုံပြောဆိုရမယ်။ဒါဟာတလန်ရဲ့လုပ်ငန်းပဲ။ကျွန်တော်တို့ဟာညင်သာစွာစီယုံပြောဆိုမှုကိုသာလုပ်ရမယ်။ Syria မလုပ်ရကောင်းလားဆိုပြီးအပြစ်ဒဏ်ပေးတန်ခတ်တဲ့အလုပ်မလုပ်ရအောင်။ကျွန်တော်တို့ရဲ့တလန်ရှင်လေးဟာပြည်တံပေးတန်ခတ်တဲ့လုပ်ငန်းစဉ်မဟုတ်ဘူး။တော်လန်ရေးကိုကာကွယ်လုပ်ငန်းတာဖြစ်တယ်ဆိုတဲ့အချက်ကိုရှင်းရှင်းလင်းလင်းသဘောပေါက်ဖို့လိုတယ်။တန်ခါရေးပါတီတာဝင်တိုင်းဟာတလန်မဟုတ်ဘူး။တန်ခါရေးပါတီကသူတို့ပါတီဝင်တွေကိုတလန်အဖြစ်တာဝန်ထမ်းဆောင်ဖို့တရားဝင်ဆက်သွယ်တာဝန်ပေးနေတာရှိကြအောင်ကျွန်တော်တို့အခိုင်အမာတင်ရတာတဲ့အတွက်ဒီပါတီဝင်တွေကိုမျက်လုံးထောက်ထောက်စစ်ဆေးကြည့်ဖို့ကျွန်တော်တို့တော်လိုင်းရေးသမားတွေမှာတာဝန်ရှိတယ်။ဒါပေမဲ့ဒီပါတီဝင်တယောက်ဟာစစ်တပ်ပြူစောတီတို့နဲ့ဆက်သွယ်တရင်ပေးနေတာတွေမလုပ်သေးသမျှကလပ်ပလောကလပ်မဟုတ်သေးဘူး။နောက်ပြီးစာတင်ကျောင်းတွေနဲ့စေယုံလိုနေရာတွေဟာကျောင်းသားနဲ့လူနာတွေရှိတဲ့နေရာဖြစ်တဲ့အတွက်ကျွန်တော်တို့အကာအကွယ်ပေးရမယ်။တော်လိုင်းရေးကြောင့်ပြည်သူလူထုမှာဘလို့နီးနေမှထိခိုက်နှံ့နာမှုမဖြစ်ရအောင်စာတင်ကျောင်းထဲမှာစစ်တပ်ကတပ်ဆွဲစခန်းချတာကိုသခိုင်းတိုင်းချင်းပြည်နယ်တရားပြည်နယ်တို့မှာအကြိမ်ကြိမ်တွေ့ရတယ်။အဲဒီလိုနေရာမျိုးကိုတော့ရန်သူရဲ့စစ်စခန်းပဲလို့ရှင်းရှင်းလင်းလင်းသိမြင်ဖို့လိုတယ်။တော်လိုင်းရေးနဲ့တော်လိုင်းရေးသမားကိုအန္တရာယ်ပေးနေသလားမပေးဘူးလားဆိုတာကိုကျွန်တော်တို့တိုက်ဆိုင်စစ်ဆေးကြည့်ရမယ်စံနှုန်းတစ်ခုပါပဲ။စစ်သားရဲသားကိုကျွန်တော်တို့ရှင်းပြဖို့တာဝန်ရှိတယ်။ဒါတော့ဖမ်းမိတဲ့လက်နက်ချတဲ့စစ်တုံ့ပန်းဆိုရင်မရှင်းလင်းရဘူး။စစ်သားမိသားစုရဲသားမိသားစုဝင်တွေဟာတရင်ပေးအလုပ်ကိုမလုပ်ရင်တလန်မဟုတ်ဘူးကျွန်တော်တို့တတိချာချာစီးစစ်တဲ့အစီအစဉ်တစ်ရက်ရှိရမယ်ကျွန်တော်တို့တလန်ရေးသမားအချင်းချင်းတိုင်ပင်ဆွေးနွေးအစည်းအဝေးထိုင်တာမျိုးရှိရမယ်လုံခြုံရေးရအခြေအနေပေးတဲ့နယ်မြေတွေမှာပြည်သူလူထုနဲ့ညှိနှိုင်းတိုင်ပင်ပြီးပြည်သူရဲ့ကြီးကြပ်မှုပြည်သူရဲ့အကြံဉာဏ်ရယူဖို့လိုတယ်တလန်ရေးကိုလူအများကလေးစားကြည့်ညိုနေအောင်လှုပ်ဆောင်နိုင်ဖို့ဟာတလန်ရေးသမားတိုင်းမှာတာဝန်ရှိပါတယ်တော်လည်းတည့်ရမှာရန်သူလူဆိုတာရှိတယ်ကို့လူရှိတယ်နောက်ဂျားလူဆိုတာရှိတယ်ဂျားလူကိုကျွန်တော်တို့ကရန်သူတပ်ဖွဲ့မတတ်မှတ်ရအောင်ဂျားလူတွေတော်လည်းကိုစိတ်နာစိတ်ပြတ်သွားအောင်မလုပ်ရဘူးဂျားလူတွေကတော်လည်းကိုလေးစားကြည်ညိုလာပြီးတော်တော်တက်တက်အကူအညီပေးလာအောင်ကျွန်တော်တို့ဆွဲဆောင်တင်သွင်းရမယ်ကျွန်တော်တို့ဘက်ပါလာအောင်ညင်သာစွာစီယုံတင်သွင်းရမယ်ចောင်းတက်တဲ့ចောင်းသားဆရာစေးရုံအလုပ်ဝင်တဲ့ဆရာဝန်တွေစီရီယံမလုပ်တဲ့ဝန်ထမ်းတွေကိုတာမန်ပြည်သူဂျားသူလိုပဲသဘောထားရမယ်သူတို့ဟာတော်လိုင်းရဲ့အန္တရာယ်ဖြစ်အောင်ရန်သူကိုတရင်မပေးသမျှကလပလုံးတလန်မဟုတ်ဘူးစီရီယံမလုပ်တဲ့ဝန်ထမ်းဟာလက်နက်မဲ့တာမန်ရဲ့ရဲသားသာဖြစ်တယ်တလန်ဟာလက်နက်ကင်ဆောင်မထားတဲ့ရန်သူရဲ့တရင်တပ်ဖွဲ့တပ်သားဖြစ်တယ်တလန်မရှင်းရဆိုတဲ့တလန်အလိုတော်ကြီးများတလန်ရှင်းနေကြီးများဟာဆရာနာရှင်ရဲ့အကျိုးတော်ဆောင်ကြီးတွေပဲလို့ကျွန်တော်တို့ရှင်းရှင်းလင်းလင်းနားလည်ရမယ်။ဒါပေမဲ့မဲမဲမြင်ရာကိုတလန်လို့သတ်မှတ်နေတာမျိုးဟာတော်လန်ရဲ့ကိုတိတ်ခါကြစေတဲ့လုပ်ရလို့ကျွန်တော်တို့သိရမယ်။တော်လန်ရဲ့ပစ္စည်းရာပစ္စည်းချောင်းစီဥတီသွားစေနိုင်တဲ့အရာလို့ကျွန်တော်တို့နားလည်ဖို့လိုရတယ်။တော်လန်ရဲ့ကြတဲ့သိမြင်မှုရှိဖို့တော်လန်ရဲ့ကိုတော်လန်ရဲ့ဆန်ဆန်လုပ်ဖို့အရေးကြီးပါတယ်ဘာကပတ်များအဖွဲ့ချုပ်နဲ့ရာတာကာတာတို့မှထုတ်ဝေတဲ့ဥဝေစာဆောင်အတွဲ့တဲ့အမှတ်9မှာပါဝင်တဲ့ဆောင်းပါဖြစ်ပါတယ်ရှင်နားဆင်အပေးခဲ့ကြတဲ့တခုတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်